ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အတက်ညူးစ်ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးချန်နယ်သတင်းကြောင်းရကတော့စစ်ကောင်စီနဲ့ပူးပေါင်းမှုကြောင့်ထိုင်းဆိုရပိုင်ပီတီတီရှင်နယ်ကုမ္ပဏီမှာထုတ်ဝင်ထားတဲ့ရှယ်ယာတွေနှုတ်ထွက်လို့ ဒီကံပြပါတီဦးဆောင်တဲ့ပါတီ26ပါတီလုံးစုံရှိကောင်စီဆုံးဖြတ်ချက်ကိုလက်မခံကြောင်းပူရဲကျညာချက်ထုတ်ပြန်ဆိုတဲ့သတင်းစေကွာဝန်တွင်ဆိုင်ကနေဖုန်းတွေလိုရတဲ့အဖွဲ့ကိုဖမ်းဆီးရရဲဝင်နေဟောင်းနေဖြစ်နေဆိုတဲ့သတင်းကြောင်းအရေကိုတက်ဆက်ပေးခြင်းပါရရှင်ပရိသတ်တွေကကျမတို့ရဲ့ channel လေးကို subscribe လို့အောက်ခံ အစိုးရကညမှုနောက်ဆက်တွဲဖြစ်တဲ့ထိုင်းဆွေရပိုင်းပီတီတီကုမ္ပဏီကညမနိုင်ငံမှာလုပ်ကံနေတဲ့လုပ်ငန်းတွေကိုလည်းရက်ဆိုင်မယ်လို့ကြေညာလာဖြစ်ပါတယ်။ထိုင်းပီတီတီကုမ္ပဏီလက်အောက်ခံပီတီတီဝိုင်းဆယ်ရီထရီဗီးဇနက်စ်တီကမ္ဘောစအုပ်စုနဲ့ပူးပေါင်းပြီးတော့ ထိုင်းနိုင်ငံ PTT ဆွေးနွေးကုမ္ပဏီကတော့စစ်တပ်လက်အောက်ခံမြန်မာရှင်နယ်နယ်သဘာဝကြောင့်လုပ်ငန်းအမှုကြီးနဲ့အကျိုးတူပူးပေါင်းလုပ်ကိုင်နေပြီးတော့ PTT ရဲ့လက်ခွဲကုမ္ပဏီဖြစ်တဲ့ PTT OR သည်မြန်မာစစ်တပ်ပိုင်းမြန်မာစီးပွားရေးကော်ပိုရေးရှင်း MEC နဲ့အကျိုးတူလုပ်ငန်းတွေကိုလုပ်ကိုင်လျက်ရှိပါတယ်။စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်တဲ့အတွက်ထိုင်းဆွေရပိုင်းဆွေရင်ကုမ
American dollar 113.3 Now to disappear in our garrot. ဒီစမလာ22ရက်နေ့ကထုတ်ပြန်တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုလက်မခံစက်စစ်ရှုတ်ချတောင်းပြည်ခံပြပါတီဦးဆောင်တဲ့ပါတီ27ပါတီကပူရဲကြညာချက်ထုတ်ပြန်လိုက်ပါတယ်အဆိုအရထုတ်ပြန်ချက်ထဲမှာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အထူးကြောင်းဝင်ကနိုင်ငံတကာလုံခြုံရေးနဲ့ညီညာရေးကိုဆောင်ရမှာဖြစ်ပြီးတော့မြန်မာအခြေအနေကပြည်တွင်းရေးကိစ္စသာဖြစ်တယ်လို့ဖော်ပြပ
Nui Patinets Nuda, Silon Nui Patido Pipare. Sibo Johane Usane Pican Pio Patiga, Anna de Sil Sugo, Piwa Token in the Low Dianda, Silon Nui Patiga, Siana Shihau. Uniwe, Yamasu Shalilense, Masala, Patiga, Atun Bianlare, and Margan Luine, Tisau Trale Pipare. Now to disappear and Edrin Zang Yagaro, Sigawa a dreamer. Sangane phone Luyan near Puego, Pansy Yama, she went a hundred. Pinny surrendering or disappear to Mare. Mingla Jom Yune, Sigwa went a dress, Sangane phone go Luyan near a Puerigo. Sidagashman in your neighbor and Gani, Pansy Yamigaya, she went a hound pinny down. Mugani Sigati Yaware. Sigwa went train, Sangane phone we go nis and Luyane a Puego, Sigan Siga, came on with Pansy get up, you be a mugant, Ugane, Piotaki Raba, Dawin Tasa Tatia, Shawan Sisi Gigo, Pianare Tima, Lucayara, Editarama, Sidagane, Osulai Pana Midare, Ta Ulonga, Sherry Lupiore, Pansy Amira Driga, Shawan a Houndrin, a super tare, Kosu Luya Puesi, Jacupia Biro, and Yinsayet Zetit Uba Bow and Lupiaware, Dring up Mamare, Menanya Senai Quega.
ဒီကနေ့ဒီစပ်ပေးခဲ့ရတဲ့သတင်းကြောင်းများကားတော့ရှယ်ပြုတ်တွေပါအခုမင်္ဂလာကြုံစခန်းမှာဖန်ထားတဲ့ဖန်စီယာမိတဲ့ငြိမ်းစားရတဲ့ချက်စီအောင်ကျော်ဥပါ6ဦးကိုမင်္ဂလာကြုံမြို့မှာရဲစခန်းစစ်ဆေးမှုတွေလှုပ်ဆောင်နေပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမှာရှန်ကုန်တန်းတွင်မြို့နယ်အချို့လူရဲမှုများတိုက်မှုတွေဆက်တိုက်ဖြစ်ပေါ်နေပြီးတော့အမှုများစုကတရားခံကိုဖန်စီယာမိခြင်းတ
ဒီနေ့ကတော့ဒီလောက်ပါပဲနောက်ထပ်လည်းတစ္ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့ဆက်မြှကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါတယ်ပရိသတ်များအားလုံးလည်းကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်